အခုလိုမိုးအေးအေးလေးမှာကြက်ကြော်ပူပူလေးတစ်ထုံးလောက်စားလိုက်ရရင်တော်တော်ကောင်းမှာပေါ့နော်။ကဲအခုတော့အဲ့ဒီကြက်ကြော်စားလို့ရမယ့်အဆိုင်တစ်ခုကိုမင်းစီမသတင်းတောက်ကိုအောင်သူရကခေါ်သွားပေးပါလိမ့်မယ်။တရည်ယူစရာပေါ့ရှင်။ကျောင်းသားတဦးဖြစ်သူမောင်မြတ်နိုးကျော်ကရန်ကုန်မှာ KFC ကြက်ကျော်စားရတာကသူ့အတွက်ဆဲလို့ရှားစရာဖြစ်နေတယ်လို့ပြောပါတယ်။ကလေးလိုမျိုးဒီမှာလိုက်စားပြီးအရင်ဆုံးကလေးပေါ့ KFC မြန်မာမှာကလေးစားတော့နည်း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 ပေါ့ exciting ဖြစ်တာပေါ့အဲ့လိုမျိုးပေါ့။ကြက်သားကိုပဲအဓိကထားစီမံချက်ပြုတ်တဲ့ KFC စားတော့ဆိုင်လုပ်ငန်းကအချက်ချာကြတဲ့ရန်ကုန်မြို့လယ်ကောင်လိုနေရာမျိုးမှာအခုဆိုရင်အတိအကျကိုနေရာယူနေပြီဖြစ်ပါတယ်။ကြက်ကြော်တုံးကိုစားရဖို့ဆိုရင်အနည်းဆုံးငွေ1500ကျပ်ဝန်းကျင်လောက်ကုန်ကြမှာဖြစ်ပြီးအတွေ့အကြုံတစ်ခုကိုရှာဖွေမြည်းဆန်းကျင်သူတွေအတွက်တော့အကြိုက်တွေ့စေဦးမှာပါ။ညီမတို့ကဆန်ချင်းဆန်ညွန်းကိုအဓိကထားပြီးရောင်းတာပေါ့နော်။ပြီးတော့ KFC လိုမျိုးကဘာကျော်တဲ့အမှတ်တံဆိပ်ကိုမြန်မာပြည်မှာစပြီးတော့ဟိုခြေခွတ်ထုတ်ပေါက်တဲ့အခါမှာနာမည်မပြတ်သွားဘူး။ကျွန်တော်တို့က franchise partner အနေနဲ့အများကြီးလုံဆောင်ရတာရှိပါတယ်။ဆိုတော့ကျွန်တော်တို့ဘက်ကဆန်ချင်းဆန်ညွန်းနဲ့ပတ်သက်ပြီးတော့လုံးဝဟိုရှော့ပေးမှာမဟုတ်ဘူးပေါ့နော်။ကမ္ဘာနိုင်ငံပေါင်း120ကျော်မှာစားသုံးသူပြည်သက်ပေါင်းတန်းနဲ့ချီရှိနေတဲ့ KFC ကြက်ကြော်ဆိုင်ကမြန်မာနိုင်ငံရဲ့စီးပွားရေးကိုတစ်စိတ်တစ်ပိုင်းအဖြစ်ပါဝင်ပသက်မှုတွေရှိနေမယ်လို့ KFC မြန်မာရဲ့အုပ်ချုပ်မှုဒါရိုက်တာကပြောပါတယ် clearly this is the first KFC to open and it's taken us a number of months to be able to လောလောဆယ်တော့ KFC ရဲ့ပထမဆိုင်ကွဲကိုဖွင့်လှစ်နိုင်ခဲ့ပါပြီဒီ2015နှစ်ကုန်ပိုင်းရောက်ရင်တော့ရန်ကုန်မြို့မှာ KFC ဆိုင်ကွဲပေါင်း9ခုတည်းမနည်းတွေ့မြင်ရတော့မှာပါလောရှားမှုမျိုးစုံလူတန်းစားမျိုးစုံနဲ့နေစဉ်သွာလာနေကြတဲ့ရန်ကုန်မြို့ရဲ့မြို့ပြလူနေမှုစနစ်ထဲမှာ KFC ဆိုင်ကအကြက်ကြော်တုံးကိုမြည်ဆန်းခွင့်ရဖို့အခွင့်အရေးရှိသူတွေရှိတယ်လို့အရသာခန်းစားကြည့်ဖို့အတွေ့ထဲမှာပဲပုံဖော်ကြည့်မဲ့သူတွေလည်းရှိနေပါတယ်။ဘာပဲဖြစ်ဖြစ် KFC လိုမျိုးကဘာကျော်အမှတ်တံဆိပ်တွေမြန်မာနိုင်ငံကိုနောက်ထပ်ရောက်လာအောင်မယ်ဆိုတာကတော့အသေးချာပါပဲခင်ဗျာ။